အလုံးပဲအစလာမဝ अलैकुम ဘင်္ဂလာပါ။ကျွန်တော်မောင်အန်နဝရက်ဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးတိုက်ဖြက်ရေး Facebook Live အစီအစဉ်မှပြန်လဲခြေစုံလိုက်ပါရစေ။ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးဒီအကျံဖက်သမားများမဟုတ်ကြပါဘူး။အကျံဖက်သမားများအားလုံးဒီဗမာဗုဒ္ဓဘာသာများဖြစ်နေသည် ကျွန်တော်တို့ဗမာနိုင်ငံမှာភूंជីတိုင်းទីအចารย์ဖက်သမားမြားမဟုတ်ကြပါအចารย์ဖက်သမားမြားဒီភूंជីမြားဖြစ်နေသည်အဲ့ဒီတော့ပြောရင်ဆိုရင်ねကျွန်တော်ခင်ဗျားတို့တခုနဲ့မိတ်ဆက်ပင်တယ် အရာပြောတာငါတို့ကငါတို့ငါတို့ဘွားကိုငါတို့နားလေလို့ရှိရင်လူများတွေကငဖြူ गांव တွေကအင်္ဂလိပ်တွေကလူဟိုအလုံးနားလေအောင်ပြောရမှဆိုရင်ပေါ့ကွာအများပြည်သူတိအောင်ပြောရမှဆိုရင်နိုင်ငံသားကငါတို့အဖြစ်ကိုနားလေပြီသူတို့ကမျက်ရည်ကျတယ်ငါတို့ကကျွန်တော်တို့ကကျွန်တော်တို့အဖြစ်ကိုကျွန်တော်တို့ကမသိဘူးကျွန်တော်တို့ရဲ့အဖြစ်ဖြတ်တွေကိုအခြေအနေတွေကိုနိုင်ငံသားကနေပြီးတော့ နိုင်ငံနဂါကလူတွေက ტი ပြီးတော့မျက်ရည်ကျတယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့အဖြစ်အပျက်ကိုကျွန်တော်တို့ကိုကျွန်တော်တို့မပါလဲငါတို့တွေကဘာတွေလဲဆိုတာကိုကျွန်တော်တို့ကိုကျွန်တော်တို့ကမသိဘူးတီးတဲ့အပြင်ကជីနေရတဲ့လူတွေကကျွန်တော်တို့အသွက်ကိုမျက်ရည်ကျတယ်เนาะကျွန်တော်ခဏခဏပြောတယ်ကျွန်တော်ခဏခဏပြောတယ်လွန်ခဲ့တဲ့နည်းနည်းသုံးနှစ်လောက်ကတည်းကကျွန်တော်၄နှစ်လောက်ကတည်းက Facebook live ပြောကြတယ်ကျွန်တော်ကပြောတယ် ကျွန်တော်မောင်အနော်ဝတီဆရာတော်အေက္ကမဟာပါဏိတဂ ुरु ဂ ुरु ဘာဌာနဆရာတော်အသိအနော်ဝဆိုတာကျွန်တော်ပဲဒါဟာကျွန်တော်နောက်တို့လိုပြောင်းတို့လိုပြောတယ်ဆိုပေမဲ့ဒါကျွန်တော်နောက်တို့လိုပြောင်းတို့လိုပြောတယ်ဆိုပေမဲ့ဆရာတော်အေက္ကမဟာပါဏိတဂ ुरु ဂ ुरु ဘာဌာနဆရာတော်အသိအနော်ဝကြီးကပြောလိုက်လို့ရှိရင်ကျွန်တော်ပြောရမှာလားလူတယောက်ကိုကျွန်တော်ပြောလိုက်ရင်ဘာဖြစ်လို့ကျွန်တော်ကဆရာတော်အရှင်အနော်ဝမဖြစ်ပြီးတော့ဘာဖြစ်လို့အသိအနော်ဝဖြစ်တာလဲဆိုတော့ကျွန်တော်ပြောလိုက်ရင် ပြောချင်းခ <laughs> ံရတဲ့သူကမကြဘူးသူသိသွားရတယ်။ကျွန်တော်အားလုံးပဲအားလုံးပဲဆလမ်မုအလိုင်ကွအားလုံးပဲဝါလကွမ်ဆလမ်ကျွန်တော်ပြောလိုက်လို့ရှိရင်ကျွန်တော်ကပြောလိုက်တယ်လူတယောက်ကိုဟာမောင်ဖြူမင်းဒါမျိုးလှုပ်တယ်ဒါမလှုပ်နဲ့ဒါဒီကဗမာမွတ်စလင်လူတယောက်လုံးအတွက်ထိခိုက်တယ်။စိုးတာကကျွန်တော်လဲစိုးတယ်။ကျွန်တော်လဲခင်ဗျားတို့ယူတယ်မထင်နဲ့ကျွန်တော်လဲစိုးတယ်။ဒါပေမဲ့ကျွန်တော်ဟန်နဲ့ကျွန်တော်စိုးတယ်ကျွန်တော်ရဲ့လောက်ရည်ဒီအများပြည်သူအတွက်ကောင်းတာလုံနိုင်ရင်လုံမယ်စိုးတာတော့မဟုတ်ဘူး အဆူရမလို့လူများတဲ့အကောင့်ကိုကျွန်တော်ရှာပြီးလောက်မယ်။ငါလောက်လိုက်လို့လူများအတွက်ဗားတွေကောင်းသွားမလား။ပတ်ဝန်းကျင်အတွက်ဗားတွေကောင်းသွားမလား။လူအများစုအတွက်ဗားတွေအကောင့်ကောင်းချိုးရှိမလား။ဒါကိုကျွန်တော်ကြည့်ပြီးလောက်လိုက်တယ်။အဲငါဒါလောက်လိုက်လို့ရှိရင်တော့ဖြစ်ပတ်ဝန်းကျင်မှာဆိုဂျိုဖြစ်လာမယ်။လူများအတွက်ဆိုဂျိုဖြစ်မယ်ကျွန်တော်မလုပ်ဘူး။အဲဒါငါလောက်လိုက်လို့ဥမာကွန်စားလိုက်လို့ငါကွန်စားလိုက်တယ်။ကွာဗိုက်ထဲမှာဟိုကြောက်ကတ်ထိမဲ့ဗားထိမဲ့ညာထိမဲ့ဒါမကောင်းဘူးသိတယ်ဒါပေမဲ့ကျွန်တော်စားတယ်။စားလိုက်တယ်။ဒါကျွန်တော်ပဲဆိုဂျိုဖြစ်တယ်။တခြားသူဆိုဂျိုမဖြစ်ဘူး။လူရင်းတို့ချင်းပြောပြရ အဲ့တော့အများပြည်သူအများသူငါကိုအရှင်းရှင်းပြရရင်ကျွန်တော်တို့ဗမာမွတ်စလင်ဒုတိယလုံတွေထိခိုက်နေနာမဲဟာမျိုးကိုလောက်တဲ့သူကိုကျွန်တော်ကပြောလိုက်လို့ရှိရင်မင်းတို့လောက်တာမားတယ်နော်လို့ကျွန်တော်ပြောရင်ပျော်ပြီးမကြဘူးဒီလူကဒိတ်တယ်အိုးဘေးကစပြောမလို့ဆိုတော့ကြိုက်မြော်အားစပြော အမိမြေဘိုးဘွားမြေအကြိမ်များောင်းနေစပြောအောင်ဟောတန်ပြူစရကမမှောင်วะတူအားတော့ဗမာမွတ်စလင်ပေါ့သားအားတော့အကျွေးမဲ့လက်ခံရမယ်ကျွန်တော်တို့ခမရတို့ကအန်အန်ဒီမှရွေးကောက်ပွဲဝင်တယ်ကိုယ်စလေရွေးခန့်တယ်ဘဒူမဲမဲမထက်ဘူးဘဒူမရွေးကောက်မခံဘူးဘဒူမသူ့ကိုရွေးလည်းမရွေးဘူးမဲလည်းမထက်ဘူး အဲ့ဒါနဲ့သူကဘာလို့လဲဆိုတော့ NLD ကနေထွက်ပြီးတော့ရှိတာဗောတို့ NLD တည်းမှာဘာဖြစ်လို့လဲဆိုတော့ဗမာပြည်ရဲ့နိုင်ငံရေးပရိုတိုကောကအယံကိုဆုတ်ပြတ်တတ်နေတာဗမာပြည်ရဲ့ institution ကအယံဆုတ်ပြတ်တတ်နေတာ institution ကဗမာပြည်ရဲ့လူမှုအတိုင်းအဝိုင်းကဖင်ခန့်ရင်ຢารုရတဲ့အတိုင်းအဝိုင်းဖင်ခန့်ရင်ຢารုရတဲ့အတိုင်းအဝိုင်းဖင်ကိုအမြတ်ထုတ်ပြီးတော့ SAS ကိုအမြတ်ထုတ်ပြီးတော့ ຢາດູຢາການດີປີ້နေແລ້ວອະຕາຍວາຍດີອະຕາຍວາຍມາໂກກປຽສີနေດາປຽສີແດ່ຄະຈາກວ່າຜິດແລ້ວໂຊເນາະຫນາຍງານຍີໂປໂຕຄໍດີກບລູດີປຽສີດະເລໂຊເອບາຄິຫມໍເດອະບາຄິກະແລດາຫມັ້ນລູລາແມ່ເອບາຄິກະແລຫມໍຫມັ້ນຫມູມາເດອະກູກອະເມជីຄິຜິດຕွားບີ້ອະເມດອງຊ້ານສຸຈີອະເມດອງຊ້ານສຸຈີອະເມຄໍຕ້ານຫຍັງອາສູເດຄະ အမေခေါ်တိုင်းရအာဆိုတဲ့ခက်ပြီးရအဲ့ဒီဖင်ခံတဲ့ institution <im> ဖင်ခံလို့ရဖင်ခံလို့ရှိ <im> ရင်ຢာတို့ရတယ်ဆိုတော့ဒီ institution နဲ့မှာပြဿနာကဘာလဲဆိုတော့ဒီဘောမတဲ့ပြဿနာတွေဘောမဖင်မတဲ့ပြဿနာတွေဒီリーダーတွေမှာဘယ်လောက်ထိဆိုโจရှိလဲဆိုရင်အခုဗမာလိリーဖင်ခံတဲ့ဖင်ခံလို့ရှိရင်ຢာတို့ရတဲ့ ရိုင်းတာမဟုတ်တော့じゃကျွန်တော်အရှိတရားကိုကျွန်တော်ပြည့်နေပါဟုတ်လားမဟုတ်လားခင်ဗျားတို့လက်သိတယ်အဲ့ဒီအတိုင်းဝိုင်းကဘာဖြစ်နေလဲဆိုတော့ကလားခေါ်တဲ့ယင်ကလားလို့ခေါ်တဲ့ယင်လူရဝင်သွားတယ်ဗမာပြည်မှာလူရဝင်လို့လူတရားဖြစ်ဖို့အတွက်ဗမာပြည်မှာလူရဝင်လို့လူတရားဖြစ်ဖို့အတွက်ကိုအများကြီးလောက်ရမလို့ဘူးကလားလို့ခေါ်တတဲ့ကောင်းကလူရဝင်သွားတယ် ဒီခင်မှာဒီအခြေအနေတွေမှာဒီအတိုင်းဒါမှာကျွန်တော်တို့ကအမြော်အမြင်အကြီးကြီးနဲ့ပြောတယ်ဗမာမွတ်စလင်တွေကိုလွတ်တော်တွေကိုမဝင်ကြနိုင်ညာအမြော်အမြင်ကြည့်ပြီးပြောတာညာအမြော်အမြင်ကိုကြည့်ပြီးပြောတာရှင်းရှင်းပြောမယ်နှောင်လာမဲ့နှောင်လာမဲ့၁၀နှစ်အတွင်းမှာအခုခင်ဗျားတို့ကိုပြောတယ်လွတ်တော်တွေကိုမဝင်ねလို့ပြောလိုက်တဲ့စကလုံးတစ်လုံးရဲ့ အကျိုးအာနိသင်ကဘယ်လောက်ထိရှိလဲဆိုရင်ຫນော်လာမဲ့10နှစ်လောက်မှမွေ့ဖွာလာမဲ့ဗမာမွ슬င်တွားပါအကျိုးတွေရှိလာဒီစကလုံးကဒီစကလုံးကတကယ်ပဲခမ ्या တို့လွတ်တော်တွေကိုမဝင်ဘူးဆိုလို့ရှိရင်တကယ်ပဲဗမာမွ슬င်တွေကလွတ်တော်တွေကိုမဝင်ဘူးတကယ်ပဲဗမာမွ슬င်တွေက NL ထဲကိုမဝင်ဘူးတကယ်ပဲဗမာမွ슬င်တွေကຈမ်းဖို့တွေကိုမဝင်ဘူးဆိုလို့ရှိရင်ပြောကြည့်တဲ့သဘောကဒီလွတ်တော်တွေကိုဗမာမွ슬င်တွေကဗမာမွ슬င်တွေကိုမတွားပါနဲ့ ကြေကေမတော့အားပြီးတော့နေလိုက်တယ်ဆိုရင်အချိုးကဘာရှိလာမလဲဆိုရင်90လာမယ့်အခု2020 2030မှာမွေးလာမယ့်ဗမာမွတ်စလင်တွေအဲ့တောင်မှအချိုးအမြတ်တွေအများကြီးရှိတယ်အများကြီးရှိတယ်ဒီလိုမျိုးအမျော်အမြင်နေကျွန်တော်တို့ကပြောတာ90လာမယ့်2040မှာမွေးလာမယ့်ဗမာမွတ်စလင်တွေအတွက်အများကြီးပဲအချိုးတွေရှိတယ်ဒါတွေကိုကြည့်ပြီးတော့ကျွန်တော်တို့ကပြောတာကျွန်တော်ကပြောတာ ပြေကောက်ပွဲကိုမဝင်ပါနဲ့လွတ်တော်ထဲကိုမဝင်ပါနဲ့မဲသွာမထဲပါနဲ့ကျွန်တော်ကပြောတာဒါပေမဲ့ကျွန်တော်ကိုအဲဒီကောင်ပြောတယ်ဒီကောင်ကဘာလဲသိလားဒီကောင်ကအမေရိကန်ကဟိုကถ่ายပြီးပြောတယ်ဒီကောင်ကအမေရိကန်ကတွေถ่ายပြီးပြောတာဒီကောင်ကပြည်သူတွေကိုနားမလဲဘူးငါတို့တွေကဗာအခက်ခဲရောက်နေတာ니တို့အခက်ခဲရောက်နေတာကအခုမှအခက်ခဲရောက်နေတာမဟုတ်ဘူး မြေလုံးနဲ့မြင်းတယ်ဆိုရင်ညက်ပေါင်း30စာအုပ်အရလဲလို့ဆဲမှာပူပူနွင်းွီးစာအုပ်အရပြောရင်ညက်ပေါင်း80တမိုင်းအချက်လက်နဲ့ပြောမယ်ဆိုလို့ရှိရင်ဒီဗမာဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးတွေကဟိုးပုဂံခေတ်ကတည်းကနေတခြားလူမျိုးစုတွေကိုငါတို့ ਨੇ အမျိုးနည်းမတူတဲ့သူတွေကိုငါတို့ ਨੇ ကိုးကွယ်သည့်ဘာသာမတူတဲ့သူတွေကိုစစ်တိုက်နေတာဟိုးပုဂံခေတ်ကတည်းကတမိုင်းအရပြောမယ်ဆိုရင်เนาะ ဒီမနီတနီယာကထောက်တဲ့အစအုပ်တွေအရာပြောရမယ်ဆိုရင်ခမားတို့အဖေကျွန်တော်တို့အဖေခမားတို့အဖိုးကျွန်တော်တို့အဖိုးလက်ထက်ကပြောမှဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း80ခ gere ကငါတို့မင်းတို့တွေကိုဒီလိုပဲလူမျိုး၃တတ်ပြတ်နေတာဒီလိုပဲလူမျိုး၃တတ်ပြတ်နေတာတတ်ပုံတတ်နေမတူတာပဲရှိတယ်ကျွန်တော်ခနာခနာပြောသလိုပေါ့ရန်ကုန်မှာရှိတဲ့ဗမာမွတ်စလင်တွေကိုတမျိုးတတ်တယ်ကရင်ပြည်နယ်မှာရှိတဲ့ဗမာမွတ်စလင်တွေကိုတမျိုးတတ်တယ်မွန်ပြည်နယ်မှာရှိတဲ့ဗမာမွတ်စလင်တွေကိုတမျိုးတတ်တယ်ပကံမှာရှိတဲ့ဗမာမွတ်စလင်တွေကိုတမျိုးတတ်တယ် ပတ္တေမှာရှိတဲ့ဗမာမွတ်စလင်တထုံမှာရှိတဲ့ဗမာမွတ်စလင်တွေကိုတမျိုးတတ်တယ်ကချင်ပြည်နယ်မှာရှိတဲ့ဗမာမွတ်စလင်တွေကိုတမျိုးတတ်တယ်ဟိုးရခိုင်ပြည်နယ်မှာရှိတဲ့ရိုဟင်ဂျာတို့ဗမာမွတ်စလင်တို့ဟိုရခိုင်မွတ်စလင်တို့ကမာမွတ်စလင်တို့ကိုတမျိုးတတ်တယ်ညီမြို့စုံနဲ့တတ်နေတာအဲလိုတွေတတ်ဖြတ်နေတာတွေကိုကျွန်တော်တို့ကမြင်တယ်မြင်တော့တိတော့ပြောတယ်လွတ်တော့ဲကိုမဝင်နဲ့။ဘာကြောင့်ကျွန်တော်တို့က โรฮินจาတွေကိုရှင်းရှင်းပြောရင်ဒီချိန်မှာလွတ်တော်ထဲကိုဝင်ဖို့လှောက်တာရိုဟင်ဂျာတွေဝင်ရင်လဲမပေးဝင်မှုဆိုတာကိုတိ။ဒါပေမဲ့မပြောဘူး။ဒါပြင်မဲ့မပြောဘူး။တကယ်တော့ NLD ပါတီမှာလွတ်တော်ထဲမှာလူနေတာအများကြီးမဟုတ်ဘူး။တစ်ရောက်နှစ်ရောက်ပဲလူနေတာ။သူ၃ရောက်ထဲမဲ့လို့တော့ပြောတာတယ်။လွတ်တော်ထဲမှာ NLD တဲမှာဗမာမွတ်စလင်လွတ်တော်အမတ်လောက်၃ရောက်လောက်ထဲဖို့သူတို့ຢာတာတယ်။၃ရောက်လောက်ထဲဖို့ຢာတာတယ်။အဲ့ဒါကိုကျွန်တော်တို့ကလည်း မထဲစေခြင်းဘွတ်တော်တဲကိုဝင်မကောက်နေရလဲသိတယ်မလားမောက်စီကျော်ကဘယ်မှာမှမသိဘူးနှခမ်းဝါမှာဆီဆူနေတယ်မောက်စီကျော်ကဘဲစီဘဲစီနေမှမသိဘူးနှခမ်းဝါမှာဆီရဆူနေဟာဒီမောက်စီကျော်စားလိုက်ရလို့တော့ငါရှေ့ရောက်လိုက်ငါရောဖြစ်ဘလို့စားလိုက်မှာဘလို့မင်ရင်ရှက်ရင်လည်းဘလို့ဖြစ်သွားမှာစိတ်ကူးတွေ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 အဲ့တော့ဘာလုပ်တာလဲဆိုတော့အဲ့ဒါက တော်လံရေးအရာကျွန်တော်ပြောပြမယ်။တော်လံရေးအရာလူတယောက်ကိုထိန်းတယ်လို့ခေါ်တယ်အဲ့ဒါ။အောက်စုတစုကိုထိန်းချင်တယ်ဆိုရင်လူမျိုးစုတစုကိုထိန်းချင်တယ်ဆိုရင်ကိုးကွယ်သည့်ဘာသာတစုစုကိုထိန်းချင်တယ်ဆိုရင်ဒီကောင်နေတဲ့ကအရေးပါအရာရောက်တဲ့သူတွေဒီကောင်နေတဲ့ကနေပြီးတော့လူတွေကိုပြည်သူတွေကိုစော်ဩလို့ရတဲ့သူတွေဒီကောင်နေတဲ့ကယုံကြည်လက်ခံတဲ့လူအများစုယုံကြည်လက်ခံတဲ့သူတွေကိုယူပြီးတော့ခေါ်ပြီးတော့နေအဲ့ဒါကိုကြိုးရှည်ရှည်နဲ့လမ်းတယ်လို့ခေါ်တယ် โจชชี่เนี่ยล่ะนะเค้าไม่รู้ว่าบ่าเห็นเลยสรุปอ๋อโหมาจี้โหกอเนาะอวยจี้ตวาดไล่พี่จี้ตวาดอะกออวยตวาดไล่ตวาดแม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 ่ตูปั้นนั่นย้อมแม่ปั้นนั่นย้อมแม่ปั้นนั่นย้อมแม่ ပန်းတိုင်းကိုဘလို့မှမရောက်နိုင်ဘူးဒါပေမဲ့ခမရိုးကဘာကိုမြင်နေလဲဆိုတော့ဒီကောင်ပန်းနဲ့ရောက်တော့မယ်ဒီကောင်ပန်းနဲ့ရောက်တော့မယ်ဒီကောင်ပန်းနဲ့ရောက်တော့မယ်လို့ခမရိုးကအပြင်ကအဝေးကကြည့်တဲ့ခါကြတော့မြင်တယ်တကယ်တော့အနာကနေပြီးတော့ကွန်းကွန်းကွက်ကွက်မြင်နေသူတွေကဘာမြင်နေလဲဆိုတော့ဒီကောင်ကဟိုမှာပန်းတိုင်းဘလို့မှမရောက်ဘူးဒါပေမဲ့အဝေးကိုတော့တွားလို့ရတယ်အရင်ကထက်အဝေးကိုတော့နည်းနည်းတွားလို့ရတယ်အရင်ကတော့ဒီချန်နဲမှာပဲခတ်တာတယ်အခုကကျတော့အကွေးမြင်ကိုထုတ်ပြီးတော့조ချီကြတာအဲ့ဒါ조ရှိရှိနဲ့လန်တာ မင်းတို့ကိုလွတ်တော်ထဲမှာထည့်မယ်ရွေးကောက်ဝဲထဲလုံးမယ်မပါလို့မယ်ညာလို့မယ်အဲဗမာမွတ်စလင်တွေလွတ်တော့အဲငါတို့ဗမာမွတ်စလင်တွေလွတ်တော့အမဖြစ်မယ်ငါတို့မဲတွေထည့်မယ်ဟာဒါမျိုးတွေပွဲစီအောင်ပေးထုတ်ထားတယ်တဘောပေါ့တယ်မဟုတ်လားအသွေးခေါ်ရှိတဲ့လူအတိုင်းဝိုင်းတစ်ခုကိုဟိုပညာအားနေတဲ့အတိုင်းဝိုင်းတစ်ခုကိုအာနာရှိတဲ့သူတွေကဟိုပါဝါရှိတဲ့သူတွေကနေပြီးတော့လုပ်ပိုင်ခွင့်ရှိတဲ့သူတွေကနေပြီးတော့ ဟုတ်ခမရာတို့ကခုနခေါင်းဆောင်ဆိုတဲ့သူတွေခေါင်းဆောင်ဖြစ်နေတဲ့သူတွေလွတ်တော့အမတ်ယူတဲ့သူတွေဘာသာရေးခုံရုံယူတဲ့သူတွေကိုယူပြီးတော့နေဘာလို့လဲဆိုတော့သူက조ရှိရှိနဲ့ခနာလွတ်တာပြီ조ရှိရှိနဲ့ခနာလွတ်တာပြီလေအဲမင်းတို့ဗမာမွတ်စလင်တွေလွတ်တော့အမတ်ဘလောက်ထဲမဲ့ဘာထဲမဲ့ညာထဲမဲ့ပြီလေပြီသွားဗမာမွတ်စလင်လွတ်တော့အမတ်ဘယ်နေရာမှာဘယ်နေရာမှာယူမယ်ဆိုတော့ဒါမဲထဲမှာကပြီသူကထဲမှာကျွန်တော်ခနာခနာပြောတယ်ပြီသူဆိုတာဘလောက်အရေးပါလဲဆိုတာကိုကျွန်တော်ခနာခနာပြောတယ် ပြည်သူဆိုတာကိုဘလို့အရေးပါလဲဆိုတာကိုအခုတော့ဝင်းမြများကရွေးကောက်မဲ့နေရာမှာသူ့ကိုမဲမထဲဘူးမဲသူ့ကိုမထဲတဲ့ခါကြတော့ဗာဖြစ်လဲဆိုတော့ဝှ့ကြီတန်းကြီဖြစ်တဲ့မင်းတို့ဖြစ်ငါလွတ်တော့အမှတ်တဲမှာထဲတယ်ဒီမိုကရေစီအပြည်သူကလက်မခံတဲ့ခါကြတော့မင်းငါအမှန်မဖြစ်ဘူးအပြည်ကရှင်းရှင်းလေးပဲလို့တာစောစောကလေးကကိုကငါ့ဥကိုငါ့ဥကို ငါတို့အခွင့်အရေးပဲပြေးလိုက်ပါငါတို့လွတ်တော်ထဲကိုဝင်ဖို့မလိုချင်ဘူးငါတို့ဒီချိန်မှာလောလောဆယ်မှာငါတို့လွတ်တော်ထဲကိုဘယ်လို့မှမသွားနိုင်ဘူး။ဘာကြောက်လဲဆိုတော့2008ခြေဥ်အရာလွတ်တော်ထဲကိုရောက်လို့ရှိရင်ငါတို့ဘာမှလုပ်ခွင့်မရှိဘူး။ NLD ကြီးက95%ဂိုင်နှုန်းလွတ်တော်ထဲမှာရှိနေတဲ့သူတော်မှာဘာမှလုပ်လို့မရတဲ့ဟာငါဗမာမွတ်စလင်တယောက်လွတ်တော်ထဲကိုတွားပြီးတော့ဘာလုပ်လို့ရမှာတော့။အဲ့ဒီတော့ လွတော်ထဲကိုသွားမယ်လို့ပြောတဲ့သူတွေကနိုင်ငံရေးအမြင့်နဲ့လွတော်ထဲကိုသွားမယ်လို့ပြောနေတာလားမိမိရဲ့ကိုဂျိုးအတွက်လွတော်ထဲကိုသွားမယ်လို့ပြောနေတာလားခမရတို့စဉ်းစားလို့ရပြီအဖေကရှင်းရှင်းလေးပဲအဖေကရှင်းရှင်းလေးပဲခမရရှင်းမှာခွေးတစ်ကောင်ကိုယူလာတယ်ယူလာပြီးတော့ဒီခွေးကိုငါစိုက်လောက်ပေးမယ်လို့ပြောရင်ခမရကယုံမလားကျွန်တော်မသိလို့မေးတာ ကျ war, so, wrong, ွန်တော်မသိလို့មើលတာဒါយយយရှင်းရှင်းមើលတာအခုဒီမှာជីရှူးနေတဲ့ឌူរីအရှိ့ကိုကျွန်တော်ခွေးដកောင်လုံးကိုយူလာမယ်ခွေးដកောင်ကိုយူလာပြီးတော့ကျွန်တော်ကခင်ဗျားတို့ကိုပြောမယ်ဒီခွေးကိုငါကစိုက်လောက်ပေးမယ်လို့ပြောရင်ခင်ဗျားတို့ကယုံမလားခင်ဗျားတို့ကလည်းခักနိုင်စရာဇကားရှိလားအចောင်းရှိလားဖြင့်နိုင်မလားတីတာကခွေးដកောင်လုံးကိုငါကစိုက်လောက်မယ်ဆိုတာကဒါကဖြင့်နိုင်မဲ့ဇကားလားဒါကဖြင့်နိုင်မဲ့ဇကားလားခင်ဗျားတို့တီတီချာချာစဉ်းစားကြည့် 리티ชาชาขม้ารู้สึนซะไอ้นี่တော့တံမြူဇရာမဟောကောင်းမမမရဘူးမရတော့ဘာလို့လဲဆိုတော့ကြိုက်မျောမဲဆန်သာနစ်เนမြေမှာကြိုက်မျောမဲဆန်သာနစ်နစ်เนမြေဆိုတာကငါအဲ့ဒီမှာကြီးလာတာကျွန်တော်ထပ်ပြောရင်ကျွန်တော်ကိုရေးတွေးရာကြာမယ်ကျွန်တော်ထပ်ပြောရင်ကိုရေးတွေးရာကြာမယ်ကြိုက်မျောမှာခမရခွေးတကောင်ကျွန်တော်ရှေ့ဖြတ်သွားရင် ခွေးတကောင်ကျွန်တော်အရှက်ဖြတ်သွားရင်အဲ့ဒီခွေးကဘယ်အိမ်ကခွေးလဲဆိုတာတော့ကျွန်တော်သိတယ်။ကျန်ငါးအရှက်ခွေးတကောင်ဖြတ်သွားတဲ့ဒီခွေးကဘယ်အိမ်ကခွေးလဲဆိုတာကိုကျွန်တော်သိတယ်။ကြက်မျိုးမရှိတဲ့လူရေရဲ့ယေဘူယသဘောသဘာဝကိုကျွန်တော်နားလဲ။အဲ့တော့သူကဘာလို့လဲဆိုတော့ကြက်မျိုးမမွတ်စလင်များတယ်ဆိုတော့တွေးလိုက်တယ်တိတယ်မလား။အပနအပနကကာမ်ဟဲ့ဗော။သူတွေးလိုက်တာကအာအပနအပနကကာမ်ဟဲ့။ငါတို့ငါတို့အချင်းချင်းငါကြက်မျိုးမမဲတရွေလို့ရှိရင်တော့ဖြစ် ငါ့ကိုကြိုက်မြောကမွတ်စလင်နေရာတော့ဖြစ်မဲထက်မဲထက်အမှန်ရွေးကောက်ပွဲရဲ့သဘောတဘာဝကဒီမိုကရေစီစနစ်မှာမင်းကကြိုက်မြောကနေပြီးတော့ရွေးကောက်ပွဲဝင်မယ်ဆိုရင်တိတိကျက်မင်းကကြိုက်မြောမှာမွေးဖွာတဲ့တူလားမဟုတ်ဘူးကောင်းပြီကြိုက်မြောမှာလည်းနေမှာမွေးဘူးမိဒီကြိုက်မြောမည်မှာမင်းဘလောက်နေပြီ ਵੀ လဲ You are a one of the resident ဖြစ်ရမယ်니가ဒီနေရာမှာနေတဲ့သူတယောက်ဖြစ်ရ 你 resident 要飛啊ဥမှာဆင်းနေနေတယ်သူမဟုတ်ငားနေနေတယ်你ကတတလုံးဒီကြမြောမှာလဲမနေဘဲနဲ့你ဟုတ်တံမြူစရာမှာနေပြီးဒီမှာရွေးကောက်ခတ်မယ်ဒါပေမဲ့你ကကြံဖို့ပုံစံမျိုးအာနာရှင်စနစ်ကိုတွေးတယ်ကြံဖို့အာနာရှင်စနစ်ပုံစံမျိုးတွေးတယ် N D ကို N D ရဲ့အာနာရှင်ပုံစံမျိုး你ကတွေးတယ်မင်းကြီးပြင်းလာတဲ့အတိုင်းဝိုင်း N D အတိုင်းဝိုင်းကအယတာအစိုးရအယတာအာနာရှင်နဲ့လှုပ်တဲ့အခါကျတော့ မင်းကလည်းအယက်သားအာနာရှင်စိတ်ကြီးတွေဝင်ပြီးတော့မင်းဘာထင်လဲတံမြူစည်းရံမှာငာနေပြီးတော့ငါချဲ့မြေမှလာပြီးရွေးကောက်ပွဲဝင်လို့ရှိရင်လေငါ့ကိုလာပြီးတော့ဒီဟိုချဲ့မြေကမွတ်စလင်တွေကမဲထည့်ရမယ်မဲထည့်ရမယ်ဟိုလာလို့ပေါ့ထေးအောင်ဟိုချစ်တီးထေးအောင်နဲ့ဒေါ်စုနဲ့လောက်တို့လို့ပေါ့သူတို့ကသူတို့ဘဲစီနေမှမသိဘူးအကောမူမှတွားပြီးတွားရွေးမယ်တဲ့ဆိုတော့မဲထဲတဲ့ကောင်တွေကလည်းရှင်းရှင်းပြောရင်အချက်မပြေးလို့မဲထဲတာပဲ ကျမပြလို့မဲထက်တာပဲခင်ဗျားတို့ကိုကျွန်တော်ပြောပြမယ်အခုအမေရိကန်တမရထရမ့်ကဘာကတခုလုံးကကဘာကခင်ဗျားတို့ကခင်ဗျားတို့ကောင်းသည်ပြောပြောမကောင်းသည်ပြောပြောအမေရိကန်ကလည်းသူ့ကိုကောင်းတယ်ပြောပြောမကောင်းဘူးပဲပြောပြောသူ့ကိုကြိုက်တာပြောเนาะဒါပေမဲ့သူက ကဘာချင်းသေးကြီးစัจจဝတ္တိမင်းကြီးကဘာကာကွေကြီးဦးစည်းကြုတ်ကြီးလောလောဆယ်မှာတွားသူပိုက်ပဲပူပူဖူယိုဖယဲပဲဖြစ်ဖြစ်ဗာပဲဖြစ်ဖြစ်ဟိုမြက်လုံးဒီလိုပဲမြင်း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 မြက်လုံးကပြူးပဲပြူးပြူအသားပဲဖြစ်ဖြစ်အသားပဲဘွားဘွားအသားပဲညိုညိုလောလောဆယ်မှာဒေါ်နယ်ထရော့ပ်ကသူကကဘာစัจจဝတ္တိမင်းကြီးကဘာကာကွေကြီးဦးစည်းကြုတ်သူကကဘာပေါ်မှာကာကွေကြီးဦးစည်းကြုတ်လဲပြောလို့ရတယ်ကဘာပြည်လဲပြောလို့ရတယ် အဲလို Trump တယောက်ကကြိုက်မြမသွားပြီးတော့ရွေးကောက်ပွဲဝင်မယ်ဆိုရင်ငါကြိုက်မြသောတရားောင်းအင်းနဲ့ရူးရူးရှစ်ရှစ်မဲ့စဉ်းစားမယ်။ဒီလမ်းကသွားရင်ပဲရောက်လဲနေမသိဘူး။ဒီလမ်းကရှောင်ရင်ပဲရောက်လဲနေမသိဘူး။ဒီလမ်းကနေသွားရင်ဘာဒီချုပ်တွေးရမလဲဆိုတာကိုနေမသိဘူး။လွတ်တော်အမတ်တယောက်ရက်ွက်အုတ်ချုပ်ရည်မှုတယောက်၊ရိုင်အိမ်မှုတယောက်၊ဆယ်အိမ်မှုတယောက်ရဲ့သာဝန်ဆိုတာကဗဇန့်တဲ့တာဒီကောင်ကြီးရဲ့နိုင်ငံမှာဆွဆော့ဆော့ကြတဲ့ကရှစ်ရှစ်ပဝေသနီကြတဲ့က တတိဆိုးကတည်ခဲ့တဲ့အတွက်ကြောင့်မလို့တတိကမကောင်းတဲ့အတွက်ကြောင့်မလို့ဒီကောင်းနေမှာတာဝန်ယူမှုတာဝန်ခံမှုဆိုတာကိုနားမလဲတာတကယ်တော့ရက်ခွက်လူကြီးတိောက်ရက်ခွက်အုပ်ချုပ်ရေးမှုတိောက်ရက်ခွက်ရိုင်မှုတိောက်ဆယ်အိမ်မှုတိောက်ဟိုဘာလဲဟိုကောက်ရက်ခွက်ကောက်စီဥခရာတိောက်မြို့နယ်မှုတိောက်ဟိုမာယာကာဥခရာတိောက်လွတ်တော်အမတ်တိောက်အစိုးရတိောက်တိောက်အစိုးရပေါ့အစိုးရလူတွေဌာနတွေကဒီပြည်သူရဲ့အိမ်ရှိမှာ ຈောက်ແຄ ગે ສລິດຊິດາແບບອພິພິສູນນິມິດາແບບປີດູຕ່ຽວກະດີລ້ານຊောက်ແດດີລ້ານມາສູຕ່ຽວນິມິວ່າແດອະດີປີດູກະສູນນິມິດາດີອະໂຊວາບໍ່ກ່ອນຫຼຸດີລ້ານມາດີສູຊິນິດາດາອະໂຊວາມາຕາວົນຊິແດດາຍັກກວດເສຍມູມາແລ້ວຕາວົນຊິແດຍາຍໃຫມູມາແລ້ວຕາວົນຊິແດກົ້ງຊີຍາວມາແລ້ວຕາວົນຊິແດດາລູជីມາແລ້ວຕາວົນຊິແດດີລູກະເມນໍສောက်ຕົ້ມ ဒါအဆိုးရလမ်းပြီသူလမ်းဒီဒါဟိုဒီလမ်းကိုရှင်းရမယ်ကတရားလမ်းခင်းပေးရမယ်ဟိုဗလာမိုးတွင်ကြလို့ရှင်းရဘွဲ့ဖြစ်နေတယ်နွေကြလို့ရှင်းရဒီမှာဖုန်တွေထပြီးတော့အိမ်ဒီမှာကားတွားလို့မြောက်စိုက်ကယ်တွားလို့မြောက်ဖုန်တွေကအိမ်မှာမဘလို့ဖြစ်နေတယ် ဒီအဲ့ဒီပုံကနေတရှင်အစားတောက်တွေမှာကတ်မယ်အဲ့ဒီအစားတောက်ကိုပြည်သူတွေကထတ်စားမယ်စားမိတဲ့အခါကြာလို့ရှိရင်ဝမ်းရှောင်းမယ်ဝမ်းပြက်မယ်ဗာပြစ်မယ်ညာပြစ်မယ်ဆေးရုံရောက်မယ်ဆေးရုံရောက်တဲ့အခါကြာလို့ရှိရင်ဟိုဗာလဲလူနာကမျိုးတစ်မျိုးမှာလူဗနဉူးရှင်ဥမလူ9000ရှင်ရဆီယဝံကဗနယောက်နတ်စမကဗနယောက်ဒါတွေကိုအစိုးရကနေအကုံလောက်ရတယ်ဒီမျိုးတွေမှာចောင်းသားចောင်းသူခလေးတွေဘယ်လောက်ရှိလဲ အဲ့ဒီအကြောင်းသားအကြောင်းသူအလျောက်ဆရာမကဘလို့အလေတန်းမှာဆရာမဆရာဆရာမကဘလို့အထက်တန်းမှာဆရာဆရာမကဘလို့မူလတန်းမှာဆရာဆရာမကဘလို့မူကြိုမှာဆရာဆရာမကဘလို့အကုန်လုံးဓာရီကအစိုးရကလောက်တာအစိုးရဆိုတဲ့ဇကလုံးကနှလုံးသုံးလုံးပဲရှိတယ်အစိုးရဆိုတာဇကလုံးသုံးလုံးပဲရှိတယ်တကယ်တော့တာဝန်ယူမှုကအယဉ်ကြီးတယ်အယဉ်ကြီးတယ်ပြောကြည့်တဲ့သဘောကဘာတစ်ခုမှ response မရှိဘူးသိတယ်မဟုတ်လားရရင်ရတဲ့နေရာမှာတရေထဲတယ် အိုးညောင်ရီတုံးမိုးပဲလောက်တယ်လေရရင်ရတဲ့နေရာမှာဖရားပေါ်မှာရဖရားပေါ်မှာဇေရီပေါ်မှာရဇေရီပေါ်မှာတောထဲမှာရတောထဲမှာခြုံထဲမှာရခြုံထဲမှာမြောင်းထဲမှာရမြောင်းထဲမှာအဲ့လိုတတိထိုးခဲ့တဲ့အခါကျတော့ဘာတာဝန်ယူမှုမှမသိဘူးဘာတာဝန်ခံမှုမှမသိဘူးဒီအဆိုကရရင်ရတဲ့နေရာမှာမျိုးထိုးပြီးတတိထဲခဲ့တဲ့အခါကျတော့အဲ့ဒါမှလားရအဲ့ဒါကဘာတန်မိုးမှမရှိဘူးနော် ဘာသာမူမရှိဘူးအေးကောက်ယူပမာဝယ်လို့ရလဲဆိုတာလဲကျွန်တော်ပြောမယ်ခင်ဗျားတို့ကောက်ယူပမာဝယ်လို့ရလဲဆိုလို့ရှိရင်ကြိုက်မျောမှာကောက်ယူခင်ဗျားဝယ်ခြင်းကနိုင်ကနိုင်ဈေးရတော့ွာကနိုင်ကနိုင်မရဘူးဆိုဟုတ်ကစုံကုန်းကိုတော့ွာ အ봐ကြလို့ဆိုတော့ခမရကြိုက်မျိုးရောက်လို့ရှိရင်အလဲမှာမိကိုလုံးရှိတဲ့အရင်ကအခုတော့မိကိုလုံးမဟုတ်တော့အခုကဘာရုပ်တစ်ခုလည်းမတည်ကျွန်တော်လည်းမတည်ဘူးဟိုမှာဟင်းတာရုပ်လာဘာရုပ်ထတာတဲ့အဲ့ဒီဟာကိုခမရမော်လမြိုင်ဘက်လာလို့ရှိရင်အဲ့ဒီအဝိုင်းကိုရောက်လို့ရှိရင်ခမရညာဘက်ကိုချူညာဘက်ကိုချူတဲ့အခါကျရင်အဲ့ဒီမှာထောက်ဟော်တာရှိတယ်အာဘာလဲတရားယုံတို့ဘာလဲဟိုရဲစခန်းတို့ဘားတို့ရှိတယ်အဲ့ဒီနေရာကိုမရောက်ခင်အရင်အဲ့ဒီမှာအထရန်မျိုးတိတို့ဆိုပြီးတော့ဆိုင်ဘုတ်သွင်းမှာခမရအဲ့ဒီကနေဝင်သွားအာလားခြံကြီးသွားတဲ့လန်လိုခေါ်တယ်အာလား အဲ့ဒီလမ်းခမးဝင်သွားလို့ရှင့်ရအဲ့ဒီမှာဟိုမှာတမင်လူမျိုးတွေလည်းရှိမယ်တမင်တွေလည်းရှိတယ်မွန်တွေလည်းရှိတယ်အဲ့ဒီမှာခမးအဲ့ဒါကစွန်ကုံလို့ခေါ်တယ်အဲ့ဒီအဲ့ဒီလမ်းအဲ့ဒါဘာလဲဘာရွာလေးလည်းမသိဘူးခေါ်တယ်အဲ့ဒါအဲ့ဒီလမ်းအဲ့ဒီလမ်းကိုဝင်သွားရင်ဟိုးဖနှုံထိရောက်တယ်ထုံထုံမင်းလို့နေတယ်အဲ့ဒီလမ်းနေဝင်သွားရင်ထုံထုံမင်းလို့နေတယ်ဟိုးဖနှုံရွာထိရောက်တယ်အဲ့ဒီလမ်းသွားလို့ရှင့်တုံတော်လေးလာမသိဘူးခေါ်တယ်သူတို့အဲ့အဲ့ဒီလမ်းနေသွားလို့ရှင့်ကျွန်တော်တေချာစဉ်းစားပြေပြောင်းအတိအကျပြောလို့ရတယ်ဟုတ်ပြီလားအကစွန်ကုံလို့ခေါ်တယ် အဲ့တော့ဘာတာဝန်ယူမှုဘာတာဝန်ခံမှုမရှိဘူးမရှိတဲ့အခါကျတော့ကိုကနေပြီးတော့ဟတ်ပေါ်မှာတွားလိုက်ရင်အမှန်တရားပေါ်မှာတွားရင်ဂုံတိတ်ခါရှိတယ်အမှန်တရားပေါ်မှာတွားရင်ဂုံတိတ်ခါရှိတယ်သူပြဿနာကဘာလဲဆိုတော့ဟိုပြီးသူအတွေ့အလှုပ်တာမဟုတ်ဘူးငါအတွေ့အလှုပ်တာမှန်နေပြီဆောဆောကလေးကအန်နေတရားသူ့ကိုကန်ထုတ်လိုက်တယ်ကန်ထုတ်လိုက်ကလေးကဒီမမောင်ဆိုတဲ့သူကအဲ့ဒီကလေးကသူကအမှန်တရားပေါ်မှာယက်တိရမယ်ဆိုလိုတာက NLD ဘောမှာလဲသူကမယိုးတာခဲ့ဘူးဆိုတာကိုမြင်ခဲ့ပြီ NLD မှာမင်းကတကယ်ပဲပြည်သူလူထုပေါ်မှာမင်းတကယ်ရက်တိခဲ့တဲ့ဒီနိုင်ငံကိုပြုပြင်ပြောင်းလဲခြင်းနဲ့ဒီ institution ကိုပြုပြင်ပြောင်းလဲခြင်းနဲ့ဒီမျိုးဒီရွာကိုမင်းကပြုပြင်ပြောင်းလဲခြင်းနဲ့ဒီလူအတိုင်းဝိုင်းကိုမင်းပြောင်းလဲခြင်းနဲ့စိမ့်နေမင်း NLD ထဲမှာလုတ်တယ်ဆိုရင် NLD ကနေမင်းကိုပတ်ထုတ်လိုက်ရင်လဲမင်းက အဲ့ဒီလူတွေကိုမင်းကတကယ်ပဲယောသားကြောင့်တကယ်ပဲမန်ကန်ကြောင့်တကယ်ပဲအများပြည်သူတွေကဘလို့အကျိုးရှိနိုင်မယ့်အလုပ်ကိုမင်းကဆက်လက်ပြီးတော့ဒီတိုင်းကိုမင်းယက်တင်နေလို့ရှင့်ရယ်လူတွေကမင်းကိုပို့ပြီးတော့လေးစားလာမှာအဲ့ဒါကိုမလှုပ်ပဲနဲ့ဟိုတိရံမဟုတ်လားကြော်ဟင်းကဝေးလေးလေးဆိုတော့အနောက်ကလူတွေလည်းဝေးလေးလေးပဲလှုပ်တယ်ဘာလို့ဝေးလေးလေးလှုပ်လဲမသိဘူး ဘာကိုပါဘာကိုဘာမဝေလီလီလောက်လို့လောက်မှန်ဘာလောက်လို့ကိုကိုနိုင်ကဘာလောက်လို့လောက်မှန်ကိုကိုကိုမသိဘူးအစိုးရကဟိုညားမှာဝင်ရွေးတယ်ဒီညားမှာဝင်ရေးတယ်သူတို့ကသူတို့ဟိုလူတွေကိုအနိုင်ကျင့်တာဒါရှင်းရှင်းပြောရင်စော်ကားတာအခုရှင်းရှင်းပြောလို့ရှင်းရင်ဒီမောင်မောင်ကိုအဖြစ်အမန်နေကြတော့ဒါဟိုဒါကရွေးကောက်ကရွေးကောက်ပဲကော်မရှင်ရနေပြီးတော့အနိုင်ကျင့်တာပါ။ဘာကြောက်လဲဆိုတော့ရွေးကောက်ဝယ်ကော်မရှင်မှာကော်မရှင်ကလူကိုကျွန်တော်မေးမယ်။သူတို့အမေးလင်ကိုနိုင်ကနိုင်ငံသားစစ်စစ်ကပြာမြင်ဘူးလားကျွန်တော်မေးကြည့်မယ်။ တို့အမေးလင်ကိုနိုင်ကနိုင်ငံသားစစ်စစ်ကပြဝင်ရလာတော့ကျွန်တော်အမိပဲဒါဆိုလို့ရှိရင်မောင်မောင်ကိုသူ့အဖေကသူ့မွေးတဲ့အချိန်မှာနိုင်ငံသားစစ်စစ်ရဲ့ကပြမရှိလို့သူ့ကိုလက်မှတ်မူးဆိုရင်ဝင်မည်းမရဘာကြောက်လက်ခံလဲစီသူမောင်ဒီကောင်ခြာတိတ်ဒီကောင်ခြာတိတ်အခုခမားကျွန်တော်အမိကျွန်တော်အဖေမှာလဲစစ်စစ်ကပြရှိတာပေါ့ဒီချိန်ကျွန်တော်အမိကျွန်တော်အဖေမှာလဲစစ်စစ်ကပြရှိတယ်လေဆိုတော့စီသူမောင်မင်းသူ့အဖေမှာစစ်စစ်ကပြရှိတယ်ဒါတော့ကျွန်တော်မမေးဘူးကျွန်တော်သိတယ်ကျွန်တော်နှက်တယ်ကျွန်တော်နှက်တယ် ကျွန်တော်ကျွန်တော်နဲ့တယ်ကျွန်တော်မမဲဘူးတော့ဝင်းမြမြအုံမေးမယ်တော့ဝင်းမြမြရဲ့အတက်ကကျွန်တော်ထင်တယ်60နဲ့90နားမှာရှိမယ်တော့ဝင်းမြမြရဲ့အတက်ကကျွန်တော်ခန့်မှန်းတာ60နဲ့90ကြားထဲမှာရှိဒီ60နဲ့90ကြားထဲမှာရှိတယ်ဆိုရင်တော့ဝင်းမြမြတောင်မှနိုင်ငံသားစစ်စစ်ကပြအူ1990လောက်မှမှာရတာ။ဘာကြောက်လဲဆိုတော့1990အရှိက86ရိုးပါတော့ငါအားလုံးက3ခေါက်ချိုးကြီးပဲရှိတာလေ။ဒါကျွန်တော်ပြောတာကအာရခကျောင်းရဲ့ လူကာလာလူခွာစာတရေစိုးတွေကကျွန်တော်ဘာမေးလဲတည်လားအဲ့ဒီ86တော့အနေရှိလာလို့သူတို့ကကျွန်တော်မေးမယ်ဟိုနေဝင်းအချောက်ပြောင်းရပါမဲ့နေဝင်းတော့ကနေရနေဝင်းအမြင်ဘူးလို့လာလို့ကျွန်တော်မေးတဲ့အဲ့ဒါကဘာလဲတည်လားအဲ့ဒါပညာမဲဆိုတာကိုသိရတယ်ဒါဆိုရင်ကျွန်တော်မေးမယ်အခုလူတွေလက်ခံတဲ့ပညာရှင်တွေဟိုဘာလဲတမိုင်းတန်းထွန်းပေါ့အခုတန်းထွန်းတမိုင်းရှေ့ကဦးတန်းထွန်း အာလားလူတွေကပြောတယ်ဟိုဦးတန်းထုံးကမွန်ကြောက်စာဘလို့ရှိတဲ့ဗမာကြောက်စာကဘလို့ရှိတဲ့ဆိုပြီးပြောတော့ကျွန်တော်မေးမယ်ဦးတန်းထုံးကိုခမားရောအဲ့ဒီမွန်ခစ်ကြောက်စာတုံးကဗမာဗမာကြောက်စာအဲ့ဒီရေးတဲ့အချိန်ကခမားမွေးပြီလားလို့ကျွန်တော်မေးမှာပေါ့မေးလို့ရလားအဲ့ဒါမေးရင်မေးတဲ့ကောင်ဆောက်ယူဆောက်ပေါ်ပေါ့မေးရင်မေးတဲ့ကောင်ကအယူအပေါ့ပေါ့ဟုတ်တယ်မလားအာဒီတော့ဒါက စောစောကလေးကကျွန်တော်ပြောကျင်တာကမောင်မောင်ကိုကျွန်တော်တို့ကပြောတယ်ရေကောက်ပဲမဝင်နဲ့ဒီကောင်ကဘာလဲသိလားဟိုအုတ်ဆူတွေနဲ့ဟိုချွန်ကြနေကအုတ်ဆူတွေနဲ့ဒီကောင်အင်းနဲ့အာဒါမျိုး၄မျိုး၄မျိုးတိပုတ်ကလတတိပုတ်ကလဒီသားကိုជីချင်းအဖြစ်မောင်မောင်ကိုជីချင်းအဖြစ်မောင်မောင်ကိုမလောက်ခင်မှာအရှိကိုဆက်နေတဲ့တော့မယ်မောင်မောင်ကိုမလောက်ခင်မှာဘုရုကိုလောက်ခဲ့လေရိုဟင်ဂျာတွေကိုလောက်ခဲ့တယ်ဟိုရိုဟင်ဂျာက လောလောဆယ်မှာသူတို့ကိုအဲ့ဒီရိုဟင်ဂျာပါတီတွေကိုရိုဟင်ဂျာလူတွေကိုဘာလို့လဲဆိုတော့ဒီရိုဟင်ဂျာ၄၅ယောက်ကိုအစိုးရကပယ်လိုက်တယ်ဒီဥပဒေပဲသူ၊မွေးတဲ့အချိန်ကသူ့အဖေကနိုင်ငံသားစစ်စစ်ကပြမရှိလို့တဲ့သူ့ကိုပယ်လိုက်တာတဲ့နော်ဒါရိုဟင်ဂျာတွေကိုလည်းဒီလိုပဲလုပ်ခဲ့တယ်အဲ့ဒီအရှိထပ်သွားမယ်ဦးရွှင်မောင်ကိုလူတဲ့အချိန်တုန်းကကြံဖိုးကလူတဲ့အချိန်တုန်းကငါတို့ကနိုင်ငံသားကိုစေဆိုးပန်းရိုက်တိတယ်မို့လားတချင်ပြည်သူချစ်တဲ့စေဆိုးပန်းရိုက်မျက်နာလေးအဲအဲ့တော့ ဒီပါကြတော့နိုင်ငံတကာကိုပြဖို့အတွက်စီးဆိုးရမယ်စီးဆိုးတဲ့အခါကျတော့ဒီရိုဟင်ဂျာတွေတဲရနေပြီးတော့ဦးရွှေမောင်တို့တယောက်နေရာကိုကောက်ထည့်လိုက်တယ်ပြောကျင်တာကဦးရွှေမောင်ကိုအဲ့ဒီချိန်တုန်းကသူက MP ခန့်တဲ့ချိန်ကလွတ်တော့အမတ်ပြည်သူ့လွတ်တော့အမတ်ခန့်တဲ့အချိန်တုန်းကအဲ့ဒီတုန်းကရောဦးရွှေမောင်ရဲ့အဖေနဲ့အမေပါနိုင်ငံသားစစ်စစ်ရဲ့ကပြရှိလားဆိုတာမရှိဘူးလားဆိုတော့ तू အဲ့ဒီကိစ္စကမသိဘူးလားသိတယ်ဒါပေမဲ့နိုင်ငံတကာကိုရုတ်ရှင်ရိုက်ဖို့အတွက်လိုအပ်လာတဲ့အခါကျတော့ แกอุชวินหมองจี้เปียวเอามาซือนจานูโดบันซกาเนเปียวมาแกบองชวินหมองเยลาแกดิมานี่เอเอ็มพีเลุดูปรธมาตะคาวปีดวาบีอุชวินหมองกะไหน่ลาจีเดอุชวินหมองกะมะไหน่มูอุชวินหมองกะชินชินเปียวยะบาเลนายงายเยเลุลาบีบาอะดิเนี่ยมาจานอดอวินเมี้ยเมี้ยจองตะคูเปียวเมดอวินเมี้ยเมี้ยกะนายงายเยโอหนัด နိုင်ငံရေးကိုနဲ့တဲ့ခုံကိုဘလို့ယူတိုက်ရမလဲဆိုတာ तू တီးတဲ့အခါကျတော့ तू ကို nld ကရွေးကောက်လိုက်ပြီးလွတ်တော်အမတ်ဖြစ်အတိမပြူလိုက်တဲ့အခါကျတော့ तू ဘာပြောလဲဆိုတော့ပါတီပေါ်မှာတစ္ဆာခံပါမယ်ပါတီပေါ်မှာတစ္ဆာခံပါမယ်တဲ့ဒါကဘာသာရေးရှုတော်ကကျွန်တော်မပြောဘူးမွတ်စလင်တယောက်အနေနဲ့ဒီလိုမျိုးပြောတာကမင်းကပြစ်မှုကိုထ ੱਖ ခထ ੱਖ ခထခုလွန်တာပဲ အစ္စလာမ်ဘတ်အဝင်တယောက်အနေနဲ့ကြည့်မယ်ဆိုရင်မင်းကဟတ်ဖို့မှာယက်တီရမယ်အမှန်တရားပေါ်မှာယက်တီရမယ်ဒါပေမဲ့မင်းဒီပြည်သူပေါ်မှာမယက်တီပဲနဲ့မင်းကဘာပြောလဲ NLD ပါတီရဲ့မူပေါ်မှာယက်တီမယ် NLD ရဲ့ဟိုပါတီပေါ်မှာတိဆ္ဆာခံမယ်ဆိုကြဲကိုကပါတီရဲ့တိဆ္ဆာတရားကဘာလဲဆိုတာကိုပြောလို့ပြောလာတော့ ဖဲဖြစ်တယ်မဖြစ်ဘူးမြတ်တတယ်မများတဘူးဒီချိန်မှာလူတယောက်ကပြောမယ်ဟဲ့ငါကဗမာပြည်မှာမွေးဖွားလာတဲ့တယောက်မှလို့ဗမာပြည်ရဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံခြေဥကိုငါကတော့ဖြစ်အသက်နဲ့လဲပြီးကွယ်ရရမယ်ဆိုရင်မားတယ်ဒါပေမဲ့တကယ်တမ်းမွတ်စလင်တယောက်အနေနဲ့ပြောမယ်ဒီနိုင်ငံကိုသူ့အနေနဲ့ကာကွယ်တာကမှန်တယ်ဒါပေမဲ့ဒီနိုင်ငံကြီးကမန်နေရမယ်မွတ်စလင်တယောက်ကငါနိုင်ငံအတွက်အသက်ပေးမယ်ဆိုတာကဒါတော့ကောင်းတော့လို့ရပဲဒါတော့မွံ့မြတဲ့လို့ရပဲဒီအလောက်က ဒါတရောကောင်းတဲ့လောက်ရပဲမွ슬င်တစ်ယောက်ကငါနိုင်ငံသွက်အသက်ပေးမယ်ငါနိုင်ငံတော်ကိုကာဝယ်မယ်ဆိုတာကဒါမွ슬င်နိုင်ကလှောက်ရမယ်လို့ပဲဒါဒါအရေးကြီးတယ် ဒါမု슬င်ဒုတိယမှအရေးကြီးတဲ့အချက်ပဲဒါပေမဲ့အဲ့ဒါကိုပဲအရေးကြီးတဲ့ဆိုပြတော့ငါကနိုင်ငံကိုကာကွယ်မယ်ဆိုတော့နိုင်ငံကြီးကစောက်ပြတ်တတ်ပြီးတော့နိုင်ငံကြီးက fair မဖြစ်ဘဲနဲ့လူတွေကိုတစ်ဖက်တက်ကိုအနိုင်ကျင့်နေတဲ့နိုင်ငံဖြစ်နေတဲ့အခါကျတော့အင်အားများရင်များသလို LND ကအင်အားများရင်များသလိုအင်အားနေတဲ့သူတွေကိုအနိုင်ကျင့်တဲ့အခါကျတော့မင်းကဒီအနိုင်ကျင့်နေတဲ့ဒီအစစ်ဖင်ကိုကာကွယ်တာကမင်းအစစ်ဖင်ကိုရည်လောင်းတာပေါ့ဒါဟုတ်ပြီလား အဲ့တော့ခုနကဦးရွှေမောင်အကြောင်းပြန်ပြောမယ်လူတဲ့ခါကျတော့ ང་ တို့ကနိုင်ငံတကာမှာပြလိုက်တဲ့ ང་ တို့ကဒီမိုကရေစီနဲ့သွားတဲ့ဘာညာဆိုပြီးတော့ဦးရွှေမောင်တို့တရား न्या ယီကိုကောက်ထဲလိုက်တယ်။ကောက်ထဲတဲ့ခါကျတော့ဦးရွှေမောင်ကနိုင်ငံရေးနေနေလှုပ်လာတဲ့ခါကျတော့သူတိတယ်သူအမျိုးသားရေးဘာရေးညာရေးသူတိပြီ။တို့ကပို့တိတာပေါ့ဦးရွှေမောင်ဆိုတာပြင်ညာတက်အာတော့ဟိုလာဖြစ်လို့ကျွန်တော်ပြောတာမဟုတ်ဘူးဒါ။ဒါထားပါတော့အဲ့တော့ तू ကဒူချီယာတန်နေပါတယ်မှာလဲဒီလိုပဲဟို ຍາກກວ່າກະວ່າແຫຼະອີ່ກ່ອນດີວ່າແຫຼະເນຈັດກະວ່າແຫຼະນາສາກະໂລວ່າໂລຍາໂລແນ່ປາມພີດໍອະດີໂຫແຮເດລະຊິດຕາລະປາມພີດໍຍໍຫວາຕວາລົງດັດສີລາວມີຊຸມີຊຸແດ່ຂະຈາດໍຕູກະອະດີໂຫວ່າແຫຼະລົດດອອະມັດແຕ້ຍາຄາຍບິນແນ່ກະລົດດອອະມັດແຕ້ຍາວສະນໍຕະດິນນາວກະມີມີແດ່ຂະຈາດໍຕູຕີ້ອິນຕີ້ແດ່ຕາແມ່ຕູປິョໄລແດຕູຕີ້ ဒီတိုင်းပြောတာကျွန်တော်နဲ့ခင်လို့ကျွန်တော်သူ့ကိုພາတာမဟုတ်ဘူး බො မတာလည်းမဟုတ်ကျွန်တော်အမှန်တိုင်းပြောတာအမှန်တိုင်းပြောတာပြီးရင် तू လွတ်တော်ထဲမှာလည်း तू ပြောထားတဲ့စကားတွေရှိတယ်။ဦးရွှေမောင်ကိုတိုင်လွတ်တော်ထဲမှာပြောထားတဲ့စကားတွေရှိတယ်။အဲ့ဒီချိန်မှာကြံ့ဖို့နေမှာကျွန်တော်နေကြည့်တယ်။အာနာရှင်နေမှာကျွန်တော်နေကြည့်တာ။ငါမွေးတဲ့မြောင်ငါ့ကိုပြန်ချောက်ပြီ။ငါမွေးတဲ့မြောင်ငါ့ကိုပြန်ချောက်ပြီ။ငါပီးတဲ့ဒုံနဲ့ငါ့ကိုပြန်ရိုက်နေတယ်ဒီကောင်။အဲ့တော့ဒီကောင်ဒီမာရင်နေကုံချုပ်ရတော့မယ်။ပြန်စင်းစားနေကုံချုပ်လိုက်တဲ့အခါကျရင်ဦးရွှေမောင်ကိုတို့က แกดุติยอตะตันมาไม่แท้หูไม่แท้แท้เจ้าเงิงก็บาแลเมย์ผีเนี่ยเมย์เมมมาနိုင်ငံသားစစ်စစ်ကပြာမရှိလို့တဲ့ဟုတ်ပြီเนาะท้ามาတော့နိုင်ငံသားစစ်စစ်ကပြာမရှိလို့ไม่แท้หูอารอท่าราท่าราไล่ယင်แลอู้ชื่นบောင်ก็ดิโลเบ้ညှိနေတော့มล่ะလူเตี่ยวกากว่าทูอရှင်းมาเวปาร์ตี้เดียวနိုင်ပြီးတော့เบโลพั้นบาလို့ညာလို့อาณาရှင်สนิทကြီးกา ငါတို့စအုပ်ဖတ်ပြီးတော့အသက်20ကျေ ओ, ာ်30ဆမှာငါတို့ဒီလောက်တိတယ်ဆိုရင်အသက်50ကျော်60နီးပါလူတွေကသူတို့အမြင်နေတွေးထားတာเนี่ยဖြစ်လာမယ့်အရာတွေသူတို့อ่ะမမတိဘူးလားမတွေးဘူးလားတိတယ်တိတဲ့အခါကျတော့ဦးွှေမောင်ကလည်းဒုတိယတစ်ခါထပ်ပြီးတော့စမ်းကြည့်တယ် try လုပ်ကြည့်တယ်ဟိုကမလောက်ဘူးမလောက်တဲ့အခါကျတော့အဲ့ဒီတန်းမှာတော့မဦးွှေမောင်ကိုတိုင်ဝန်ခံတာလက်သူ့တို့သူတို့ဦးွှေမောင်စိုင်းမထိုးလို့မဖမ်းတာတဲ့ ပထမတသက်သားမကရေဦးရွှေမောင်ကိုတိုင်းဝန်ခံတာမေးကြည့်ဦးရွှေမောင်ကိုတိုင်းဝန်ခံတာဟိုနည်းရဗီဒီယိုတဲမှာပြောတာတို့ရိုဟင်ဂျာအချင်းချင်းပြောနေတယ်ဟိုဗီဒီယိုတဲမှာဦးရွှေမောင်ကိုတိုင်းပြောတာတာဦးသူရဦးရွှေမောင်ကလက်မမထိုးလို့တဲ့သူကမဖမ်းတာတဲ့အဲ့ဒီမှာသူရဦးရွှေမောင်လက်မထိုးလိုက်ရင်အေးမောင်ဟိုတာပုံစံမျိုးသူကဟိုရခိုင်ဟိုတခြားပုံစံမျိုးမောင်အေးပိုဟိုတာပုံစံမျိုးအေးမောင်လာဟိုတခြားအဲ့ဒီပုံစံမျိုးဖမ်းလိုက်မှာသူလေသူလေအဲ့လိုဖမ်းထည့်ထားလိုက်မှာတော်တော်တောင်းကြန်တဲ့ကောက်ဆိုပြီးတော့အာအခဲတွေအဆိုင်လင်အော်ပါလေအကျိတ်အခဲတွေလုံးဝလာမယ်အဲ့ဒါတွေလာ အဲ့ဒီတော့ပြန်ဒီဘက်ကိုလာဦးွှင့်မောင်ကိုလောက်ခဲ့ပြီးပြီနိမိဘာမှာစိတ်စိတ်ကပြမရှိလို့မဲလွတ်တော့တယ်ဝင်လို့မရဘူးတစ်ချက်နောက်တစ်ချက်နောက်တစ်ချက်၄ချိန်ဒီခါမှာကျွန်တော်ပြောပြမယ်ကျွန်တော်မြင်တာကိုကျွန်တော်ပြောပြမယ်ဦးွှင့်မောင်သားသမီးတွေခင်ဗျားတို့သိမှာဦးွှင့်မောင်ကလွတ်တော့အမှန်ဟောက်ဒီရှိမဟုတ်ဒီရှိ၄နှစ်လောက်ခဲ့ပြီးပြီ၅နှစ်လောက်ခဲ့ပြီးပြီလောက်ခဲ့ပြီးပြီအဲ့တော့ဒီ อู้ชื้นบ่าวตะมี้เว้ဖြစ်ဖြစ်ตาเว้ဖြစ်ဖြစ်ဒီเฉยမှာလွတ်တော်တဲကိုဝင်မယ်လို့ပြောရင်သူရိုးကိုလဲဒီလိုပဲเปมาဘာကြောက်လဲတိလားနီมွေးတဲ့အချိန်တုန်းကနရိုးအဖေမှာစီစီကပြာမရှိဘူးဘာကြောက်လဲဆိုတော့อู้ชื้นบ่าวตะมี้ကကျွန်တော်ထင်တယ်ဗောမွေးလို့ရှင့်85 86ဒီလိုဒီလိုတွေမှာမွေးမှာ90ဘယ်လုံးမကြော့ဘူးကျွန်တော်ထင်တာက90ကြောင်းရင်တမျိုးတွားมาဗောတမျိုးတွားมาဗောဘာကြောက်လဲဆိုတော့အခုကျွန်တော်မွေးတဲ့အချိန်ဆိုရင်ကျွန်တော်မွေးတဲ့မွေးတဲ့အချိန်မှာဗမာနိုင်ငံမှာနိုင်ငံသားစီစီကပြာဆိုတာမပေါ်တိဘူး ကျွန်တော်မွေးတဲ့အချိန်မှာဗမာနိုင်ငံမှာနိုင်ငံသားစိစိအကပြားဆိုတာမပေါ်သေးဘူးမပေါ်သေးဘူးကျွန်တော်ညီတွေပါတွေမွေးတဲ့အချိန်တော့နိုင်ငံသားစိစိအကပြားတော့ပေါ်သွားပြီအဲ့ဒီအချိန်ကတော့မိသားတွေမှာလည်းနိုင်ငံသားစိစိအကပြားရှိသွားပြီ။ဘာပဲဖြစ်ဖြစ်လေဘင်္ဂါလီပဲရေးရေး၊ဘာပဲရေးရေးမွန်ပဲရေးရေး၊ပျှူးပဲရေးရေး၊ဘင်္ဂါလီပဲရေးရေး၊အိန္ဒိယပဲရေးဘာပဲရေးရေးကြနေ啊ရေတို့တော့ကျေသူတို့ပြောတဲ့နိုင်ငံသားစိစိအကပြားပေါ့ကွာ။ဘာကြောင့်လဲဆိုတော့60မှာရှိတဲ့ဆိုတော့ကျွန်တော်အောက်ကကျွန်တော်ညီတွေပါ61 60နှစ်မှမွေးတော့ဟိုမှာမိသားတွေမှာလည်းဟိုနိုင်ငံသားစိစိအကပြားရှိသွားပြီ။ အဲ့တော့ကျွန်တော်မွေးတဲ့ချိန်မှာကျွန်တော်မိဘမှနိုင်ငံသားစိစိကပ်ပြမရှိသေးဘူး။မအားတော့လဲဆိုတော့ကျွန်တော်က60ဒီအနောက်ဘက်ကိုမွေးတဲ့အတ ्वा ကျ။အဲ့တော့ဒီချိန်မှာကျွန်တော်ပဲဖြစ်ဖြစ်ခုနပြောသလိုလွတ်တော်အမတ်ကြီးဦးွှေမောင်ရဲ့တမိပဲဖြစ်ဖြစ်ဒီချိန်မှာလွတ်တော်တည်းဝင်မဆိုရင်သူပြောမှဟဲ့နေရ60 86 89 88မှာမွေးတဲ့အတ ्वा ကျအဲ့မွေးတဲ့ဆိုတော့အဲ့တော့အဲ့ဒီချိန်ကမဲဖေမှာနေမွေးတဲ့ချိန်နေဖေမှာနိုင်ငံသားစိစိကပ်ပြမရှိဘူး။မရှိတဲ့အတွက်နေကိုလည်းဒီချိန်မှာလက်မခံဘူးလို့ပြောမှ အဲ့လိုပဲအခုရိုဟင်ဂျာတွေကိုလည်းဒီမိနစ်တနည်းအားဒီလိုပဲလှုပ်တယ်အခြားကကျတော့ဟိုလည်းမောင်မောင်ကိုလည်းအခုဒီလိုပဲလှုပ်တယ်ဒါပေမဲ့ဒေါ်ဝင်းမြမြကတော့ဘာဖြစ်လို့မလှုပ်တာလဲမေးလာစရာရှိပြီဒေါ်ဝင်းမြမြကတော့ဘာဖြစ်လို့အဲ့လိုမလှုပ်တာလဲနောက်တစ်ချက်ဗမာပြည်မှာခုနကမွတ်စလင်တွေအမိခံနာတဲ့ဘာသာရေးအဖွဲ့၅ဖွဲ့ရှိတယ်မွတ်စလင်အမိခံနာတဲ့ဘာသာရေးအဖွဲ့၅ဖွဲ့ရှိတယ်ဒီဘာသာရေးအဖွဲ့အစည်းကိုမတ်ပုံတင်တုန်းကလည်းမင်းတို့ကလှုပ်အာမှာဒီပုံစံမျိုးလှုပ်ရအောင် မင်းမွေးတဲ့အချိန်တုန်းကမင်းကမင်းမွေးတဲ့အချိန်တုန်းကဥမာကိုတင်မောင်တန်းတို့ပဲဖြစ်ဖြစ်စွာလီတို့ပဲဖြစ်ဖြစ်ဂျုံတို့ယူစုတို့ပဲဖြစ်ဖြစ်ဥမာဦးစားအောင်တို့ပဲဖြစ်ဖြစ်မာမာလာကဘဒူအဲဘဒူပဲဖြစ်ဖြစ်သူတို့ကဒီအဖွဲစည်းတွေကိုမပုံတင်တဲ့အချိန်မှာအဲ့ဒီမှာအစိုးရဌာနကပြောရမယ်ဟုတ်တယ်ညီတော်ဖြစ်နိုင်ငံသားဒါပေမဲ့ဒါကဒေါ်လော့စံမှာညီကဒင်းပြည့်အချက်ပြနိုင်ငံသားမဟုတ်သေးဘူးညီမွေးတဲ့အချိန်တုန်းကသူတို့ဖေးမှာနိုင်ငံသားစစ်စစ်အကပြမရှိတဲ့အဲ့အတွက်ညီဒီအဖွဲစည်းဖွဲလို့မရဘူးမလုပ် ဘာဖြစ်လို့မလုပ်လဲဆိုတော့ငါတို့နိုင်ငံမှာအဲ့ဒီမွတ်စလင်ဆိုတဲ့အော်လမာဆိုတဲ့အဖွဲ့ကြီးလူတွေငါတို့နိုင်ငံမှာတာသနာရေးကောင်းစီဆိုတဲ့နာမည်မျိုးအဖွဲ့ကြီးတွေ ਨੇ လူတွေဘာကြောင့်လဲတိုင်းသူပြည်သားတွေအထွတ်မဟုတ်ဘူးနိုင်ငံတကာကိုပြဖို့အထွတ်ဓာရီကိုငါတို့နိုင်ငံတကာကိုမပြနိုင်မှုဆိုရင်ငါတို့ကလုံးဝဒါအဂျီနိုဆိုက်ကိုဂျီနိုဆိုက်ဒေဗယ်ဂျီနိုဆိုက်ဂျီနိုဆိုက်ပုံမှန်ဂျီနိုဆိုက်ဂျီနိုဆိုက်ပုံမှန်ဂျီနိုဆိုက်ဂျီနိုဆိုက်ပုံမှန်ဂျီနိုဆိုက်ထတ်ပြီအဲ့တော့ငါတို့ကိုနိုင်ငံတကာကဂျီနိုဆိုက်လှုပ်ပါတယ်ဆိုပြီးတော့ မပြောရအောင်ငါတို့တွေကပြည်သူလူသူနဲ့ဘလိုမျိုးဘလိုနေရတယ်ဘလိုမျိုးနေတယ်ဘလိုတာဟဇာတာဘလိုဖြစ်နေတယ်ဟောမရွှေဂုံဘုရားတို့ဆုလီဘုရားတို့တချမ်းပဲပလီတို့ဘင်္ဂါလီပလီတို့အဘာပလီတို့ညာပလီတို့အရာလေးတွေပြမယ်အဲ့နာမှာဟိုရန်ကုန်မြို့လက်ကောင်မှာချက်စတောင်းလေးပါလေးနည်းနည်းပြမယ်အဲ့တော့နိုင်ငံတကာကလူတွေလာပြီးတော့လေပါတတ်ခကြာရင် तू က visa ပေးကြရ Tourist visa ဆိုရင် Tourist visa ပေးကြရ तू ကပြောထားပြီတာဘယ်ရာတော့ဖြစ်အကန့်တမ်းနေပြီ ဘေရာအာဂါရော့ဖြစ်အကန့်တနဲ့မြေဘာကရော့ဖြစ်အကန့်တနဲ့မြေဒီသွားလို့မရဘူးအခုနေသွားမှနိုင်ငံတကာလေပတ်မှဘယ်မှာသွားလို့လဲနေပကံလားပကံသွားလို့ရတယ်။အဲ့ဒီပကံမာကလည်းသွားလို့မရတဲ့နေရာတွေအကန့်တန်ရှိတယ်။အတော့သွားလို့ရှိရင်သူရဲ့ guide ကိုခေါ်ရတယ်ဗမာနိုင်ငံက guide ဗမာနိုင်ငံက guide ဆိုတာကလည်းဒီနေ့ကရဲနေသူနဲ့အဆင့်ပြေလို့ရှိရင်နေကအဆင့်ပြေတယ်ဒီ အမ်ဒီနဲ့ရဲနဲ့သူနဲ့အစင်မပြေဘူးဆိုလို့ရှင်ရအဲ့ဒီအင်္ဂလိပ်ကိုသူလဲပြောမှန်းဒီရဲရကတော့ဖြစ်ဒီကောင်မပေးတော့ဘူးဒီညားကတော့မပေးတော့ဘူးဒီကောင်ကတော့ဖြစ်ဒီတာဝန်ချတဲ့ကောင် ਨੇ ဒီကောင် ਨੇ အစင်မပြေဘူးဒီကောင်မပေးတော့တဲ့အတွက်နေဘယ်မှတွာလို့မရဘူးအဲ့ဒီမှာပကံနေပါလေကြိပြောမှန်းဒီပကံကဘယ်လူတက်ထဲကဒီပကက်ဒီဖရဲကအနှော်ယထာဘယ်လိုလုတ်ခဲတဲ့ဘယ်သူကဘာလုတ်ခဲတဲ့ဘယ်သူကဘာလုတ်ခဲတဲ့အဲ့ဒါမျိုးလိန်စားမယ်ဒါပဲရမယ်ဒါပဲရမယ်လိုအပ်လို့လွတ်တော့တဲ့ကိုခဏတဖြုတ်လဲပပဖို့ထဲမယ် မမာမွ슬င်တွေကအခုမမောင်ကဘာဖြစ်လဲဆိုတ oh, ော့မမောင်ကဘာဖြစ်လဲဆိုတော့ဂုံတိတ်ခါမရှိဘူးဆိုတာလုံလုံးပေါက်သွားပြီเนาะနောက်တစ်ချက်ဟိုမှာကြော်နေမင်းတို့ဒီကောင်းนี่လဲဒီလိုပဲဖြစ်မှာဒီကောင်းนี่လဲဒီလိုပဲဖြစ်မှာဒါပေမဲ့တစ်ခုတော့ရှိတယ်မန္တလေးဘက်ကမွန်မြိုင်ဘက်ကရန်ကုန်ကအဲ့လိုမျိုးဗမာမွ슬င်တွေက neneli ton lai de kha chang yin phit do phit me phit do phit la nai de janaw a thein wo pyo da phit do phit la nai de lut daw de ma bama muslim tyaot do mho na ya law do ya me tyaot do mho na ya law ya me a khu si du maung wo do di da ne nyin lo me ya janaw a thein ne si du maung le nyin nyin lo ya de da ba mya tu lo nyin ma mho janaw a thein ne si du maung ga atat 30 jor bi so yin daw nyin lo ya de สีดูหมองอะอัต30จ่อภูมิถ่าไล่တော့68ล้านมาပဲဒီကောင်မွေးတယ်ဆိုရင်68ล้านมาဗမာနိုင်ငံမှာနိုင်ငံသားစิစီကပြမရှိဘူးဒါဆိုရင်สีดูหมองတို့အဖေမှာနိုင်ငံသားစิစီကပြဘယ်လုံးမရှိနိုင်ဘူးဗမာနိုင်ငံမှာတရားမင်းတစ်ယောက်ကနိုင်ငံသားစิစီကပြရှိတယ်ဆိုရင်လဲအဲ့ဒီနိုင်ငံသားစิစီကပြကိုဒီတရားမင်းက1990만မှာရတာ261 60နှစ်만မှာရတာဆိုတော့တရားမင်းကမွေးလိုက်တဲ့ကောင်ကလည်းသူ့အဖေတရားမင်းကလည်း ဒီအချိန်မှာနိုင်ငံသားစစ်စစ်ကပြမရှိဘူးရှိတယ်လို့ပြောတဲ့ကောင်ကလည်းကြားမင်းပဲဖြစ်ဖြစ်นับပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်1990 98 92နှစ်မှမှဒီကောင်ကနိုင်ငံသားစစ်စစ်ကပြ哦ย่ามาအဲ့ဒီတော့ထင်တယ်အဲ့လိုလူငယ်ပေါ့ဟိုအတက်30ဝန်းကျင်တို့မဟုတ်60လောက်ကနေ68 69 63လောက်မှွေတဲ့ကလေး အဲဒီမှာတရအောင်၂အောင်ကတော့ရိုက်ရင်ရမယ်အခုဘာလို့လဲဆိုတော့လွတ်တော်ထဲကိုဝင်ကျင်တဲ့ဗမာမွတ်စလင်တွေကကြောင်နေမင်းတို့အုပ်စုတို့ဗာလဲဟိုဗာလဲအဲ UL ဝင်တို့အုပ်စုတို့ဒေါက်တာမြင့်သိန်းတို့အုပ်စုဒီလွတ်တော်ထဲကိုဝင်ကျင်ပါတယ်ဆိုတော့ဒေါအောင်ဆန်းစုကြည်အမေစုအမေစုအမေစုတို့နိုင်ငံတကာကဖိအားပေးတော့မခံနိုင်တဲ့သူတွေအိုးမပူဘဲနဲ့ဆလောင်းပူတဲ့ကောက်နေကျွန်တော်ထင်တာဥပမာပြောပြရရင်ဒီအချိန်မှာဒေါအောင်ဆန်းစုကြည်ကိုတရောက်တရောက်ကမရင်းချင်းလိုက်ရတယ်ဆိုရင်ဒီအုပ်စုတွေကဖိနှားမယ် နာတဲ့ဖင်ကတော်ဆုကိုမရင်းချင်းတာတော်ဆုနာမှာမဟုတ်ဘူးဒေါ်ဆုနာတာထဲပို့ပြီးတော့သူတို့နာမယ်ဒီအခြေအမှာတော်အောင်ဆန်းစုကြီးကိုဘ누구ကမရင်းချင်းလာရမလဲဆိုပြီးတော့ကျွန်တော်ထပ်ပြီးတော့ပြောရင်ရရင်ဆန်းဆန်းပြောရင်ညံ့ညံ့ပပလေးပါလာမယ်ပေါင်ကြားတွေကကိစ္စတွေဘာတွေပါလာမယ်မပြောပါဘူးအဲလိုမျိုးတော်အောင်ဆန်းစုကြီးကိုနာတဲ့သူတွေမင်းတို့ဘာသာမု슬င်လွတ်တော်ထဲမှာရှိစီချင်းနေဆိုရင်မအနွားလိုအသက် level นั้นဆိုင်ရင်လည်းမရတော့ပြန်ဘူးအဲ့တော့ဘာလို့မဲ 60เนี่ยตะคู่60เนี่ย63แกอูดีมาบรูชิแหละជីเดอาดามญี60อ้าวมามวยได้สรเอาลงอ่ะงัดญีญัดญมาริเวอารอมอ่ะงัดแทงแง่แท้60อ้าวมามวยได้ดูริสออกรอบงัดแทงแง่แท้อะรอเมนโนริกาลุตดอแท้โกวินกุ๊ชิบีบาจอกแลสรอะริเนี้ยมาแลลุตดอแท้โกวินกุ๊ชิริกาแลหลู่ไดงาไม่ชิเปียน60โดงกา မွေးလာပြီးတော့နိုင်ငံသားစစ်စစ်အကပြားကအမိသားတွေရနိုင်ငံသားစစ်စစ်အကပြားမရတဲ့သူတွေလေဗမာမွတ်စလင်ဆိုလို့မရတဲ့သူတွေဒီတိုင်းပဲတုံခေါ့ချိုးနဲ့နိုင်ငံသားတဲ့သူတွေလေအများကြီးရှိသေးတယ်။ပြီးတော့လေမွေးလာပြန်တော့လေ90နဲ့နောက်ပိုင်း91 92 93နောက်ပိုင်းမှာမွေးလာတဲ့ကလေးတွေကလေမွေးလာတိုင်းနိုင်ငံသားစစ်စစ်အကပြားရတာမဟုတ်ဘူး။ဗမာမွတ်စလင်ဆိုရင်အလာပြီးပြီလား။အင်း၅မိနစ်လောက်ဆောက်လိုက်ငါအေးအောင်ဗာငါဦးပြက်လာမယ်နော်။ လာနေပြီ။ပြောင်း။ငါအိမ်မှာတက်ရမယ်ငါတော့မရှိဘူးအဲ့ဒီကတော့မရှိဘူး။ငါအိမ်မှာတက်ချင်တော့ရရပြဿနာမရှိဘူးကြိုးလိုက်မဘီလို့ ID ပေးလိုက်မယ်။ဦးမီတခက်ခတ်ပေးလိုက်မယ်။သူတိတယ်သူမှအပွိုင်းမန့်ရှိတာတဲ့ဟာ။ရမယ်ထင်လား။နော်။ Okay bye. စောင်းလေး။အားဒီတော့ ဗမာမွတ <avez> ်စလင်ဘွားကဗေမဘေတော်မှာလွတ်တော်တယ်ဝင်မို့လဲမစင်စမ်းတယ်တော့ဗမာမွတ်စလင်ဘွားကဘေတော်မှာလွတ်တော်တယ်ဝင်မို့လဲမစင်စမ်းတယ်ဝင်လဲမဝင်တင်ဘူးအဲ့ဒီမဝင်တင်တာကိုဆော့ဆော်ရဲလူးကုံတိတ်ခါနဲ့ညီးပြီးတော့ငါတို့ကမဲလဲမထဲခိုင်းနဲ့လွတ်တော်တယ်လဲမဝင်ခိုင်းနဲ့ငါတို့မဲလဲမထဲနိုင်ဘူးလွတ်တော်တယ်လဲမဝင်နိုင်ဘူးမင်းတို့ကမင်းတို့ကြိုက်တာလို့ တိုင်ရင်သားတွေလည်းဒီပုံစံမျိုးပဲလာမှာတိုင်ရင်သားတွေကလည်းတို့မဲထဲချင်းတို့ပါတီကိုထဲမဲမဲမထဲချင်းမထဲဘူးထဲပြန်တော့လေ NLD ကိုလည်းမထဲဘူးစစ်တပ်ကိုလည်းမထဲဘူးဘ누구ပဲထဲထဲတို့သိတယ်ဆိုတာတို့သိပြီအဲ့တော့တိုင်ရင်သားအရေးကိုတိုင်ရင်သားဒါလေးလှောက်ရမယ်ဆိုတာတိုင်ရင်သားတွေကသိတယ်အဲ့တော့တိုင်ရင်သားတွေကမြေပေါ်တော်လာရေးမြေအောက်တော်လာရေးတို့ကတို့ခွဲခွဲပြီးတော့လှုပ်တယ်အဲ့တော့ဗမာမွတ်စလင်တွေကရောသိတယ်မလားအမကြီးအမေကြီးဟောမာဘာလဲဘကိုးမာလွန်ခဲ့တဲ့နှစ်ကထည့်နေဘကိုးမာ ဩဂုတ်လ25ရက်နေ့လား26ရက်နေ့မြည်ရတဲ့ခုနှစ်တွေတော့မေ့သွားပြီဩဂုတ်လမှာပဲဒီလမှာပဲလွန်ခဲ့တဲ့ဟိုရမှာသွားတယ်ဗျက်အဲ့ဒါအမေတော်စန်းစုကြည်သွားတဲ့ခါကျတော့အမေရဲလှုပ်ပါအမေရဲဒီမှာမေမေသားသမီးတွေနိုင်ငံသားမဟုတ်နေလောက်ကန်နေကြလို့ရှိရင်ပြည်စံတွေကဘလို့ယူနေရတယ်ဘလို့ဖေးနေရတယ်အဲ့တော့မေမေကဲပါဆိုတော့အဲ့ဒါနဲ့ပဲမေမေကလည်းပါလို့လဲဆိုတော့ရုပ်ရှင်ရိုက်လိုက်တယ်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အစွမ်းကုန်စုံစမ်းမယ်ဆိုပြီးတော့ပြောတယ်အခု အရာလည်းပြလဲပြွားမိမိကလည်းပြန်လဲပြန်သွွားအခါကြတော့ရကွယ်အုတ်ချုံယူမူတွေဗာညညတွေလဝကတွေတာဝန်ရှိတ <laughs> ဲ့ဌာနဆိုင်ရာတွေကဘာလုပ်လဲဆိုတော့အဲ့ဒီမွတ်စလင်ဂေါ်ဘကလူကြီးတွေကိုခေါ်တယ်ခေါ်ပြီးတော့ချင်း၆တဲ့ချင်း၆ပြီးလက်မှတ်ထိုးဒီမှာအဲ့ဒီလက်မှတ်ထိုးတဲ့အာရယောကိုနေပြီတော့ပြန်ပို့တယ်ပမာမွတ်စလင်ကြီးရတန်ဘောဟာနော်တော့ဘာပြောလဲပြပကားအောက်နေလို့တော့ငါတို့ပြည်တွင်းထဲမှာနေရာခက်တယ်တဲ့ မင်းတို့ပြည်တွင်းထဲမှာตายာနေတာကိုငါတို့ကမကြည့်ရက်နေတာ။ငါတို့ရင်ထဲမှာအဲ့လိုမနာလိုဖြစ်နေတာ။မင်းတို့ပြည်တွင်းထဲမှာလေမင်းတို့အဲ့လိုလူခွင့်ရည်ရပြီးနိုင်ငံသားအခွင့်ရည်ရပြီးတော့အဲ့လိုဘာသာတရားတွေကန်ဆိုင်ပြီးတော့လုပ်နေရတာကိုငါတို့တွေကမနာလိုဖြစ်နေတာ။ဒါကြောင့်လဲဆိုတော့ငါတို့တွေကအာနာရှင်အောက်မှနေနေရတာလေ။ငါတို့ဘဝတွေကဟုတ်တယ်မဟုတ်လား။ငါတို့ဘဝတွေကအာနာရှင်အောက်မှနေနေရတဲ့အခါကြတော့ ကဘာကြီးမှမပြောနဲ့ဒီပတ်ဝင်ချင်းမှာတော့ငါတို့ကလူရမဝင်ဘူးဆိုတော့ငါတို့လေးတွေကမင်းတို့ကောက်နေကိုလန်လန်ပြီးတော့ပြောနေရတယ်မနာလို့တဲ့စိတ်နဲ့လန်လန်ပြီးပြောနေရတယ်ဟဲအောင်နေလွတ်တော်ထဲကိုမဝင်နဲ့ဟဲအောင်နေမဲသွားမထဲကြနဲ့ဟဲအောင်နေအေးအေးရှိရှိနေကြအေးအေးရှိရှိလက်ပိုက်ပြီးနေကြငါတို့ကပြောနေရတာပြောတော့ပြောတဲ့ကောင်ကမင်းတို့ကဘာပြန်လို့လဲအပြစ်ပြောတယ်ပြီးတော့မပြီးသေးဘူးအဲ့ဒါအပြစ်ပြောရတာမပြီးသေးဘူးမင်းတို့ကောက်နေကဘာလို့လဲပြည်သူနဲ့ရန်တိုက်တယ်ဟိုနေ့ကပြောသလိုပဲ ငါကမြေမှန်တက်တယ်ပြရွယ်တယ်ကျွန်တော်မြေမှန်ငါကမြေမှန်တက်တယ်ကြောက်ရူစားတယ်ညီလေးမြေမှန်တက်ပြီးတော့ကြောက်ရူစားမစားတဲ့အခါကျတော့ဗာပြောလို့ဆိုတော့မစားတဲ့ကောင်ကငတ်ရံ့တူမစားတဲ့ကောင်ကငတ်ရံ့တူဒီပုံစံမျိုးမင်းတို့ကအဲ့ဒီအချိုမျိုးချိုးတယ်ပြီးသွားတဲ့အခါကျတော့မင်းတို့ကမင်းတို့လျှံကိုလေကိုယ်ကိုယ်တိုင်လေလမ်းမဖောက်ဘူးလမ်းဖောက်ပြီးတဲ့ကောင်တွေကိုလေမင်းတို့ဒီလိုပဲဆော့ကားတယ်အဲ့တော့ အလာဝရှိမြကတရားများတာတော်မူသောအရှင်ဖြစ်တယ်။ဖရဲသခင်ပဲပြောပြော၊ဖြန့်စင်းရှင်ပဲပြောပြော၊ဘဒူပဲပြောဒါအလုံးလူမျိုးပေါင်းစုံပါတာပေါင်းစုံအလုံးအချုံကြီးပြောတာပါ။ကိုကို့ရဲ့ယုံကြည်နေတဲ့ဖရဲသခင်တိုင်းဒီအယံကိုတရားများတာတော်မူသောအရှင်ဖြစ်တယ်။ဆိုတော့မင်းတို့ရဲ့စိတ်ဓာတ်နဲ့မင်းတို့အဲ့လိုပဲအမြဲတမ်းကြုံနေမယ်။ဘာကြောက်လဲဆိုတော့အခုမမောင်တွေးပြီ။အခုဒေါ်ဝင်းမြများတွေးပြီ။မင်းတို့ရဲ့စိတ်ဓာတ်အဲ့ဒီဟာကစိတ်ရင်းအမှန် တော့လောကလုံးကိုလိန်လို့ရမယ်မင်းတို့ကိုကိုကိုလည်းလိန်လို့မရဘူးဖန်ဆင်းရှင်ကိုလည်းလိန်လို့မရဘူးကျွန်တော်အခုခင်ဗျားတို့ကိုလိန်ပြီးဒီမှာပြောလိုက်မယ်ယုတ်တိရှိအောင်တောင်တွေမြောက်တွေအနောက်တွေအရှိတွေအကော်လုံးခြုံငုံပြီးပြောလိုက်မယ်ခင်ဗျားတို့ယုံရင်ယုံသွားမယ်ဒါပေမဲ့ကျွန်တော်ကူကျွန်တော်ယုံအောင်လိန်လို့မရဘူးမှတ်ထားကိုကိုကိုဘယ်တော့မှယုံအောင်လိန်လို့မရဘူးလိန်နေဆိုကြဲကဒါမမှန်လို့လိန်တာလေမမှန်လို့လိန်တာလေခင်ဗျားတို့ကိုပဲကျွန်တော်လိန်လို့ရမှာပေါ့ကျွန်တော်ကူကျွန်တော်လိန်လို့ရမလားကျွန်တော်တိနေတာလေကျွန်တော်တိနေတာလေ အဲ့တော့ဒီကောင်းနေဘဝကအဲ့တော့ဒီကောင်းနေဘဝကဒီလိုပဲသွားမယ်အဲ့တော့ကျွန်တော်လည်းသွားနေပြီဆိုတော့ပြောစရာအများအမှန်တကယ်တော့ပြောဖို့ကအများကြီးရှိတယ်ပြောဖို့ကအများကြီးရှိတယ်မအားဘူးတကယ်မအားတာပါသွားစရာလာစရာ၄၄လည်းလည်းများတယ်လှုပ်စရာ၄လည်းများတယ်အားလုံးပဲဂျေဆုတက်ပါလေဒီဗမာဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးတွေတွင်ဆက်ကနေပြီးတော့ကျွန်တော်တို့ဗမာမွတ်စလင်တွေလွတ်ငင်း ခေါမရှိဘူးလားဟိုထိုင်ရနေဒီထိုင်အရော့ဗမာဗမာဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးတွေလက်အောက်ကနေပြီးတော့အမြန်ဆုံးလွတ်ကြပါစေလို့ကျွန်တော်ဆန္ဒပြုရင်ねစွုံုံကောင်းတောင်းအပ်ပါတယ်။တာယင်တွေကပေးတဲ့အစကား ဒါအရှင်တွေကပေးတဲ့စကားလွတ်တော်တဲကိုမဝင်ခမားတို့ကျွန်တော်ပြောပြမယ်ဦးသေးလွင်ကတော်တော်အငြော်မြင့်ရှိတဲ့သူကျွန်တော်သူ့ကိုလော်ဘီလုံးတာမဟုတ်ကျွန်တော်သူ့ကိုအများရန်ပြောတယ်အကုံပြောတယ်ကျွန်တော်ဘုထေကိုကျွန်တော်ဘုထေကိုကျွန်တော်တိရဟာဒီနောက်ဆိုကျွန်တော်ကိုရီကိုရတွေလည်းအကုံပြောတယ်ကျွန်တော်ဘုထေကိုကျွန်တော်ပြောတယ်ဘုထေဒါကြီးကငྙိမ့်နေတယ်အဲ့နော်ဒီကောင်ကြီးကသူ့အပ်သူလိုသွားလိုက်မယ်ညစ်ကြည့်တာငါတို့ဘာမှလှုပ်ရှားမလို့သူကဒုက္ခမခံနိုင်ဘူးခေါင်းထဲမှာအရာအဲ့ဒီဟာကိုခေါင်းထဲမှာထည့်ပြီးတော့မင်းမလှုံနဲ့အဲ့ကကိုကိုနိုင်လည်းပင်ပန်းတယ် တော့တခြားကိုပြောလိုက်မယ်တခြားသူတွေလည်းစိတ်မကောင်းဖြစ်မယ်ဒါတွေကတူဟာနဲ့သူတွားလိုက်လိမ့်မယ်니ကြိတ်တာဒါတွေကတူကမြင့်တယ်กว่าတကယ်ပြောတာတူမြင့်တယ်တူမြင့်တယ်အာရှင်းရှင်းပြောရင်ဘလို့မြင်တာလဲဆိုတော့အချားမြင်အာယုံရတာလာဆိုတော့မဟုတ်ဘူးသူကနိုင်ငံရေးကိုသူကဝါရင်းတာဒီနိုင်ငံရေးကိုသူတို့ညစ်ကုန်တ냐တော့ဝါရင်းတယ်ဒါကျွန်တော်အမှန်တိုင်းပြောတာသူတို့ညစ်ကုန်တ냐နိုင်ငံရေးတော်တော်ဝါရင်းတာ ไทม์พี่รอตุยไล่ตาเฉ็ดนี่ไทม์พี่ซึนซ่าละดาดีโลลาเมดาดีโลลาเมดาดีโลลาเมนี่ฉีดตาอะกูดีไทไล่เเละอะกูดีไทไล่เเละจนเราเปียวรอแล้วเค้าเราจนเราเปียวดีก่านนี่ไม่อยากบุไม่ผิดบุดีไทไล่เเละงูราก็เลยตุ๊ลอกตฉาไม่มีสูโอ้ไม่เล N D ก็ถုတ်ไล่หลูเเละตู้เผ่ตีเนนอตัวอะลองโกมาไม่หู้ตู้เผ่ดิตู้เมดิตีเนนอตัวอะลองโกมาไม่หู้ไอ่มาหมองสุเร้กตันปู่เสี้ยอันนี่พี่รอตู้ N D ก็นี่พี่รอ ထောက်လိုက်လို့ဟိုတာလှုပ်လိုက်လို့ဆိုပြီးတော့ဟမ်လောပါလောပါအားလုံးပဲဂျေစုတင်ပါရဲကျွန်တော်မောင်အန်ဝရဘောရပါတာဘာမှမဟာလူမျိုးကြီးတိုက်ဖြက်ရေ Facebook Live မှာစီစဉ်တင်ဆက်သွားတာဖြစ်ပါတယ်အားလုံးပဲအထူးဂျေစုကြင်ရှိပါတယ်အားလုံးပဲဘိုင်ဘိုင် See you Assalamualaikum